အလုံးမဲမင်္ဂလာပါကျွန်တော်ရဲ့ CCTV YouTube channel ကိုစောင့်ညောကြည့်ရှုအားပေးနေကြတဲ့ချက်စီးချပြည်သက်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒါဒီဗီဒီယိုလေးကတော့ချက်စီးပြည်သက်တွေရဲ့မေကွန်းလေးတွေကမှကျွန်တော်ဒါလလန်းမိတလောက်မေကွန်းလေးတွေကိုဒါကြွေးချက်ကောက်ထုတ်ပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်။ဒါတချို့ပြည်သက်တွေအနေနဲ့လည်း comment လေးတွေမှာဒါမေးထားတာလေးရှိတာဟုတ်ကျွန်တော်အနေနဲ့ဒါကြံရတာရှိလို့ရှင်ရင်နောက်ဒါ community post မှာထပ်ပြီးတော့မှတ်မိပါလို့ဒါတောင်းဆိုပါတယ်။ဒါ မေဂွန်တိုင်းရောကျွန်တော်ဖြည့်လို့ရှိရင်ဗီဒီယ e ိုအားတဲ့အခြေအေးဖြစ်သွားမယ်။ဒါကြောင့်မလို့ဒါကောင်းလို့ရရလေးတွေကိုကျွန်တော်နေနေရွေးထုတ်ပြီးတော့ပြန်လည်းထေချာပေးသွားမှာဖြစ်ပါတယ်ခင်ဗျ။ပုံစုံမေဂွန်ရှင်ကတော့ဒါ CFC KZW ဆိုရယ်မေဂွန်ကိုကျွန်တော်နေဖြည့်ချပေးမှာဖြစ်ပါတယ်။နီးပြတော့မက်တူခေကိုင်တွေတဲ့အချိန်ကစလို့ကျွန်တော်တို့ Chelsea အသင်းဒါနှစ်ကိုအထပ်သွင်းတဲ့ပွဲသိမ့်မှရှိဘူးနော်။အဲ့ဒါပါကြောင့်လေကစားကွက်နဲ့ဆိုင်လာဒီမိုဗာနာရဲ့အဆုံးသက်မတိချောင်းမှုလားကိုစောရဲ့အမြင်လေးပြောပြပေးပါ။ကျေးဇူးပါအမြင်အားပေးနေပါတယ်ဆိုပြီးတော့ဒါမေးထားတာဖြစ်ပါတယ်။ ဒါကျွန်တော်ပြောခဲ့သလိုပဲဗျအဓိကကထီမိုဗာနာ ਨੇ အများကြီးစိုက်နေခစားကွက်နဲ့မဆိုင်ဘူး343ဟိုတုံးတဲ့ခစားကွက်ທີ່အများကြီးရှိတယ်အခင်ကျင်းတွေအများကြီးရှိတယ်အထူးသဖြင့်ဒါမနစ်ကဆိုလို့ရှိရင်ဗာနာနေနဲ့ကျွန်တော်ပြောခဲ့သလိုပဲတပွဲမှာဒါ၃ချိန်ရရင်၃ချိန်လုံးကိုဒါဖြုံးလိခဲ့တဲ့ပွဲပေါင်းမနည်းဘူးဒါဒါ02တို့ဒါဂိုင်းဟာဗတ်တို့ဒါအထူးသဖြင့်ဒါ assist ထွက်တဲ့ကစားသမားတွေအတွဲ့လဲရင်နာစရာကောင်းတယ်လို့ဒါသူ့အတွက်လဲမကောင်းဘူးဘယ်ဘက်ကူမှဒါ when when saturation မဖြစ်တဲ့အနေအထားဖြစ်ပါတယ်။ဒါကြောင့်မလို့မနစ်ကချက်စီးသင်းရဲ့တိုက်စစ်ကဂိုးမမြူရရင်အချောင်းရင်းမှာဒါနီးစနစ်တက်ဆိုတာထက်ဒါတီမိုဗာနာ ਨੇ အများကြီးသက်ဆိုင်တဲ့လိုပဲပြောရမှာဖြစ်ပါတယ်။နောက်ကိုဇော်မျိုးအောင်မိထားတာပါ။စူပါကပ်ကိုတူချယ်ထက်ယူပေးနိုင်မလား။သုံးသပ်ပေးပါအောင်ကိုဇော်တဲ့။ဒါစူပါကပ်ကိုသာရခဲ့မယ်ဆိုရင်တော့ဒီရာဒီအဖွင့်လှသွားမှာဖြစ်တယ်လို့တူခေအနေနဲ့လည်းဒါစောစောစီးစီးပဲချက်စီးသင်းနဲ့အတူဒါဥယောပါဖလာနှစ်ချိန်ထ í ရရှိတဲ့ဒါမှတ်တမ်းမျိုးကိုပိုင်ဆိုင်မှာဖြစ်တယ်။ဥယောပါအစင်ပေါ့။ ဒါပေမဲ့တပတ်ကဗီလာရီယဲကိုလည်းဒါကျွန်တော်တို့အနေနဲ့အထင်သေးလို့တော့မရဘူး။ဒါဒါပေမဲ့ဒါနောက်ဆုံးကစားထားတဲ့ဒါဗီလာရီယဲရဲ့ခြေစွမ်းပွဲတွေကိုကြည့်မှဆိုရင်တော့ဒါပေမဲ့လည်းဒါခြေစွမ်းပွဲပေါ့နော်။ရလတ်တွေရရတော့တိတ်တော့မကောင်းဘူးဆိုပေမဲ့ကျွန်တော်တို့ဒါဗီလာရီယဲကိုလည်းအထင်သေးလို့မရဘူး။တပတ်က United Emery ဆိုတာကိုကျွန်တော်တို့မေထားလို့မရတဲ့အနေထားတော့ရှိတယ်။ဒါပေမဲ့ Super Cup ကိုတူချဲယူပေးနိုင်ဖို့တော့များပါလေ။ဒါဥရောပရဲ့ဒါ Reporter တွေသတင်းစာတွေတဲမှာတော့ဒါ Chelsea ကပို့ပြီးတော့ဒါဗီလာရီယဲတစ်ဖ Favor ဖြစ်တာဖြစ်ပါလေ။ နောက်ကိုကြော်ပြိုးအောင်ရင်မေကွန်ဖြစ်ပါလေလန်ဒန်မှာအောင်မြင်ဆုံးကလပ်ကချက်စီးလားအာဆင်နယ်လားဘလူးတဲ့ကျွန်တော်တို့ဒါ සු ဖလားတွေနဲ့တိုက်တာမယ်ဆိုလို့ရှိရင်တော့ချက်စီးကပို့ပြီးအောင်မြင်တဲ့အသိန်းလို့ပြော वा မှာဖြစ်တယ်ဒါချန်ပီယံလိဆိုလို့ရှိရင်လည်းဒါအာဆင်နယ်မဟုတ်ဘူးဒါစပါးတို့ဒါဝက်ဆင်ယူနိုက်တက်တို့ဖူရန်တို့ထက်ချက်စီးတင်းသေးကပဲဒါလန်ဒန်မှာ UEFA ချန်ပီယံလိဆိုပြီးတော့ဒါတတ်မှတ်ထားတဲ့နောက်ပိုင်းမှာချန်ပီယံလိဖလားကိုချက်စီးတင်းသေးတဲ့အရပဲရရှိထားလို့ဒီနောက်ပိုင်းနှစ်ဒါ record တွေဒါ title တွေအရ trophy တွေရချက်စီးသင်းကအာဆင်နယ်အသင်းထပ်ပို့ပြီးအောင်မြင်တဲ့ကလပ်လို့ပြောလို့ရပါတယ်ဒါပေမဲ့အာဆင်နယ်ပြိုင်ပတ်နဲ့တော့တွားပြီးတော့ရံမဖြစ်နေပေါ့ဗျာဒီလိုဆိုရင်တော့ပဲရမှာလဲနောက်တစ်အဲမေခွန်ရှင်ကတော့ကိုအီမိုးဆိုတော့ဒါအကောင့်ပိုင်းရှင်ကမေးထားတာဖြစ်ပါတယ်လူကာကူရောက်လာတဲ့အတောဗာနာလဲနေရာမပြောင်းစီခြင်းတလို့မောင်းနေဟာဗတ်လည်းပွဲထွက်နေခြင်းနဲ့ဒါဇီရက်ကိုလည်းမချန်စီခြင်းဘူးဘလို့ဖော်မေးရှင်းမြို့နဲ့မှာအဆင်ပြေမလဲတုံးတက်ပြေးပါအောင်အားလုံးကိုတော့ဒါတပွဲတဲမှာမြင်တွေ့ရဖို့ခက်ခဲနိုင်နေ ဒါပေမဲ့ဒါဘလူးဖော်မေးရှင်းဆို343နဲ့ပဲဆက်သွာနိုင်နေဗပါလို့ဆိုတော့လူကာဂူကလေအင်တာမှာ343နဲ့ပဲဆော့ခဲ့တယ်။အခု352ပုံစံမျိုးလဲသွားနိုင်နေ။ဒါပေမဲ့ဒါလူကာဂူဗာနာဂိုင်းဟာဗတ်ဒါမေဆိုမောက်ဆိုပြီးတော့ဒါတွဲမြင်ရဖို့ရှိပေမဲ့ဒါအာဒီကစားသမား0ပါတွဲမြင်ရဖို့ကတော့ခဲလဲမိမယ်။ဒါပေမဲ့ဒီကစားသမားတွေကဒါပါဝင်ပါလိမ့်မယ်။ သူရဲ့ option ပေါ်မူတည်ပြီးတော့ကစားသမားတွေအလှည့်ပြောင်းလေးတွေနဲ့ပါဝင်ပါလိမ့်မယ်။ဒါအားလုံးကမောင်ယောဟာဗတ်ကောဗာနာယောဒါဇီရက်ကောပါဝင်တဲ့ပွဲလေးရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့ရှားပါလိမ့်မယ်လို့ပဲပြောရမှာဖြစ်ပါတယ်။ Formation ကတော့ဒါ3-4-3ပေါ်ထိုင်ကြနေတဲ့ formation ကိုပဲဆက်သုံးနိုင်တယ်။အသစ်ရောက်လာတဲ့ဒါလူကာကူကလည်းဒီကစားကွက်မှာအံဝင်ပြီးသားဖြစ်တော့တစ်ဖက်ကကျွန်တော်ပြော3-5-2လည်းကစားနိုင်လေ။လိုအပ်ရင်4-2-3-1 formation လည်းဖြစ်လာနိုင်ပါတယ်။ဒါဒီကစားပွဲပေါ်မူတည်ပြီးတော့သူရဲ့ dedicated ပေါ်မှာအများကြီးမူတည်တဲ့ ဒါမိကွန်မျိုးဖြစ်ပါလိမ့်မယ်အပြည့်မျိုးကိုပြန်ပေးရမှာဖြစ်ပါတယ်နောက်ထပ်မိကွန်ကတော့ကိုမင်းခန့်နိုင်ကမိထားတာပါချက်စီးကနောက်တန်းမှာဘသူကိုခေါ်စီကျင်လာလဲဇူးမားကိုရောင်းပြီးတော့ကွန်ဒီကိုလိုချင်လာလို့ဆိုတော့တစ်ချက်လောက်တင်ပြပေးပါမှန်ပါတယ်လက်ရှိအနေအထားမှာတူခဲကိုတိုင်ကဇူးမားကိုဒါရောင်းချဖို့အတွက်ချက်စီးသင်းတာဝန်ရှိသူတွေကို push လုပ်နေတယ်ဒါချက်စီးသင်းဘက်ကလည်းဒါဇူးမားရဲ့တန်쥐ကိုပေါင်တန်း20လေး30ကျသတ်မှတ်ထားပြီးတော့ဒါတစ်ဖက်ကဒါစီဗီလာအသင်းရဲ့နောက်ခံလူဂျူလစ်ကွန်ဒီကိုပြစ်နိုင်မွယ်ရှိမဲ့ဒါ option တွေနဲ့ဒါ လိုက်နေတာရှိတယ်ဘာဖြစ်လဲဆိုတော့ပြချက်စီအသင်းကအခုပဲကြီးဒါ SP Liga Qatar ကညာချမ်းမှာကစားနိုင်တယ်ဆိုပေမဲ့အသက်ရွယ်ရလာပြီခဏခဏပြောလို့ Star ဒီ Richin Jain ရဲ့ဒါ backup ဖြစ်ကလည်းလိုနေတဲ့အချိန်မှာကိုန်ဒီကိုကမဖြစ်မနေခေါ်ယူရမှာဖြစ်တယ်ဒီရတီမှာဒါ Leftset Sanarbad တယောက်ကိုလည်းတူခေကတောင်းဆိုထားပြီမဲ့ဒါပထမဦးဆုံး target ဖြစ်ကျွန်တော်တို့မဖြစ်မနေခေါ်ယူသင့်တဲ့ကစားသမားက Julius Gondy ဖြစ်တယ် Julius Gondy ကိုခေါ်လိုက်ရင်ကျွန်တော်တို့တစ်ချက်ခုံနှစ်ချက်ပြတ်ဖြစ်မယ် Santha စနာဘတ်လေထားဆောလို့ရတယ်လို့ right wing အတွက်လေကျွန်တော်တို့စိတ်ချရမယ့်အနေထားဖြစ်တယ်ဒါောက်ဒါချက်စီးသင်းရဲ့လူငယ်ကစားသမားအဖြစ်ပေါ့လူငယ်သွေးသွေးလောင်းမိသားလည်းဖြစ်မယ်။ဘာကြောင့်လဲဆိုတော့ဒါတီယာဂိုဆီဘာနဲ့အက်စပလီကူတာဆိုတာ30ကျော်ကစားသမားတွေဖြစ်သွားပြီ။ဒါရူဒီကာဆိုတာလေဒါလူလတ်ပိုင်းကိုရောက်ပြီးတော့ဒါတအားကြီးလေဒါဒီတက်တိုတက်ကိုတိတ်အနေထားမရှိတဲ့အချိန်မှာခရစ်ဆက်ဆန်နဲ့ဒါဂျူလစ်ဂွန်ဒီရိုကချက်စီးသင်းရဲ့ဒါအနာဂတ်ခန့်စင်မှုတွေဖြစ်လာနိုင်တယ်။တစ်ဖက်ကလူငယ်ကစားသမားလေးဖြစ်တဲ့ထရော့ဗာချာလိုဘတ်လည်းရှိတယ် ဒါ 2K ကိုရင် recommend ပေးတာလေကစားသမားပေါ့ဒါမဲ့တီယာဒီမာဗလန်စီယာ ਨੇ တည်ရင်တွေထွက်နေတယ်တီယာဒီမာချက်စီးသင်းကဒီထရဘတ်ချာလိုဘတ်ကိုအငှားချဖို့ကြိုးပမ်းနေတော့ဒါဂျူလစ်ဂွန်ဒီဟောဘတ်ချာလိုဘတ်ခရစ်စတဆန်နုကအနာဂတ်မှာချက်စီးသင်းရဲ့ဒါအားကိုးရတဲ့ခံစစ်မှုတွေဖြစ်လာနိုင်တဲ့အတွက်ဂျူလစ်ဂွန်ဒီကချက်စီးသင်းရဲ့အဲချက်စီးသင်းမှာရောနောက်ဒါ 2K ရဲ့ formation မှာပါ option တစ်ခုအနေနဲ့မဖြစ်မနေခေါ်ယူရမယ်ဒါကစားသမားဖြစ်ပါတယ် နောက်ကိုစိုးရေမင်းကုန်ဖြစ်ပါတယ်လန်ဒန်အသင်းတွေအထဲမှာကျွန်တော်ချစ်တဲ့ချက်စီးအသင်းအသင်းတွေကပဲချန်ပီယံလိဖလားရာဘူးတာလားတဲ့ရှင်းပြပေးပါအမြားအပိလျက်ပါမှန်ပါတယ်ချက်စီးတသင်းတွေကပဲဒါချန်ပီယံလိ타이တယ်ကိုရရှိထားတာဖြစ်ပါတယ်တချိန်ကတော့ဒါအာဆင်နယ်အသင်းကလည်း UEFA ချန်ပီယံလိတော့မဟုတ်ဘူးတခြားနံပါတ်နဲ့ဂျင်းပါခဲ့တဲ့ပွဲစဉ်ဒါဖလား၄တုန်းကတော့အာဆင်နယ်လည်းရာဘူးဝင်မဲ့ UEFA ချန်ပီယံလိဆိုပြီးတော့ပြောင်းလဲခေါ်ပေါ်တဲ့ဒါနောက်ပိုင်းတွေကဆာပြီးတော့ချက်စီးတသင်းတွေကပဲဒါ လန်ဒန်မှာချက်စီးတသိန်းတွေကပဲချန်ပီယံလိဆိုတဲ့ဖလားကိုရရှိထားတာဖြစ်တဲ့စပါးလည်းမရဘူးအာဆင်နယ်လည်းမရဘူးဖူဝမ်မရဘူးဒါတော့ဝဆန်းတို့ဘောင်လည်းမရပါဘူးခင်ဗျချက်စီးတသိန်းတွေကပဲကျွန်တော်တို့ချက်စီးတသိန်းတွေကပဲရရှိထားတာဖြစ်ပါတယ်နောက်ဆုံးပွဲခုံးလေးပါဒါကြက်ညီဆိုတဲ့ဒါအကောင့်ပိုင်ရှင်ကမေးထားတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ချက်စီးမှာတော်1 2 2ဒါဝင်တဲ့ကစားသမားတွေတော်1 2 3ဝင်တဲ့ကစားသမားတွေလာဖို့နှောင့်နှေးနေတာကချက်စီးရဲ့ဘောလုံးကွင်း ကြည့်ကြခံတာမှု ನೇ ราလေတပိုင်းပါမယ်ထင်တယ်ကျွန်တော်အမြင်ပါတဲ့ယူဆပေးပါဗျာတဲ့အင်းဘောလုံးကွင်းကြီးကျင်တာတွေမဆိုင်ဘူးချက်စီးသင်းက1-2-3ဝင်တဲ့ကစားသမားတွေကိုခေါ်ကြရမလို့1-2-3ဝင်တဲ့ကစားသမားတွေကိုမျွေးထုတ်ပေးတာဗျာဒါခင်ဗျားတို့ជីလိုက်အာဂျန်ရောဘင်တို့ပါလို့ဒါချက်စီးထွက်နေဒီဘရိုင်းချက်စီးထွက်ပဲဒါမိုဟာမက်ဆာလက်ချက်စီးထွက်ဒါအခုပြန်လာတဲ့လူကာကူချက်စီးကနေပဲထွက်သွားတာဖြစ်တယ်ဒါဒီတော့ချက်စီးသင်းကို1-2 to 3ဝင်တဲ့ to 1 2 3ဝင်တဲ to, ့ကစားသမားတွေမလာတာမဟုတ်ပြီချက်စီးကိုတိုင်အားကိုမွေးထုတ်နိုင်တာပါပြီးတော့လိုလဲမလိုအပ်လို့ပါခင်ဗျားကြားမှုမှာပါဒါဒီဟိုအေဘရာမိုဗီကြီးကဒါမော်ရင်ယိုကိုသူဒါပေါ်တိုနဲ့အောင်မြင်ပြီးချက်စီးကိုရောက်ရှိလာတဲ့အချိန်ရော်နယ်ဒီနိုကိုခေါ်ယူပေးဖို့အတွက်အတင်းဖြစ်ခဲ့တယ်ဒါပေမဲ့နီးပြားက노ပါဆိုပြီးဒါဒရော့ပါကိုခေါ်ယူခဲ့တယ်ဒါအင်ဇဘယ်ရီကိုဒါပရိသတ်တွေအားလုံးမှတ်မိကြမှာထင်ပါတယ်ချက်စီးသင်းနေနဲ့မလိုအပ်လို့ပါခေါ်မယ်ဆိုလို့ရှိရင်ရောက်ပါတယ်ဒီလိုပဲပြန်ပြည့်ကျင်ပါတယ် ဒါမေးခွန်းရှင်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်တကယ်လို့ကျွန်တော်အနေနဲ့ဒါခဏခဏမေးတဲ့မေးခွန်းရှင်တွေရဲ့မေးခွန်းတွေကိုဂျန်ခဲ့တာရှိရင်ကျွန်တော်ကိုနောက်ဒါကွန်မန့်တွေမှာကျွန်တော်ကတော့ဘယ်ချိန်တွေမှာမေးတာတာဘာတခါမှကျွန်တော်ဒီအစီအစဉ်မှာမပါဝင်သေးပါဘူးဆိုပြီးတော့ပြောချင်လို့ရပါတယ်ဘာမှအားနာစရာမလိုပါဘူးခင်ဗျာကျွန်တော်လည်းဒါမေးခွန်းတွေအများကြီးတည်းမှာပြန်ပြီး choice လုပ်ပြီးတော့ဒါဆက်ဆက်ပြေးတာဖြစ်ပါတယ်ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ဒါလာမယ့်ဒါ we are real thinne pwe seng ga le ni ka la so prai dat de le a phi tha ba chu lo bolong wa de du a phi cha ba so lo pyo yin ne be naw video ma tui wa ma khrab nia see you next video ba